င်္ဂလာပါရှင် Good Morning News Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့စစ်ကောင်စီဗဟိုဘဏ်ကိုပိတ်ဆို့အရေးယူချိန်တန်ပြီးနိုင်ငံရွေးကောက်ခံဆိုရကောစစ်တပ်ကဖြုတ်ချပြီးရတော့သုံးနှစ်တာကာလအတွင်းမြန်မာနိုင်ငံတော်ဗဟိုဘဏ်သည်စစ်ကောင်စီရဲ့အများပြည်သူဖိနှိပ်ရေးရန်တရားမှာအရေးပါသောအစိတ်ပိုင်းဖြစ်လာပါတယ်၎င်းသည်စစ်ကောင်စီကိုစစ်တပ်ရန်ဗဏ္ဍာရေးချင်းမြင့်များပေးရအဓိကအဖွဲ့အစည်းဖြစ်ပြီးနိုင်ငံတကာရေးယူပိတ်ဆို့မှုတွေကိုတားဆီးရန်စစ်ကောင်စီကကြိုးစားတဲ့အဓိကအသုံးချခံဖြစ်လာပါတယ်ဗဟိုဘဏ်ကိုရေးယူပိတ်ဆို့ခြင်းကစစ်ကောင်စီကိုငွေကြေးထောက်ပံ့မှုကိုကန့်သက်ပြီးနိုင်ငံတကာရေးယူပိတ်ဆို့မှုတွေကိုပိုထိရောက်စေရကြဦးစားပေးဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးစီရင်ခံစာတင်သွင်းသူရဲ့မကြသေးမီကအစီရင်ခံစာမှာဖော်ပြထားတဲ့အတိုင်းမြန်မာဘဏ်တွေကိုရေးယူပိတ်ဆို့ခြင်းကလက်နက်ဝယ်ယူမှုကိုငွေကြေးထောက်ပံ့တဲ့စွမ်းရည်ကိုလျှော့ချရမှာထိရောက်ကြောင်းပြသနေတော်လဲငွေကြေးပံ့ပိုးမှုလမ်းကြောင်းပြောင်းခြင်းဘဏ်တစ်ခုချင်းစီနဲ့လိုက်တန်းပြေတန်းအမြဲတမ်းပြုလုပ်နေရမှုကိုဖြစ်စေပါတယ်ဗဟိုဘဏ်ကိုရင်းယူပိတ်ဆို့ခြင်းကဘဏ်လုပ်ငန်းစနစ်တစ်ခုလုံးကိုထိရောက်စွာပိတ်ပင်မည်ဖြစ်ပြီးမြန်မာစစ်ကောင်စီကပြည်သူတွေကိုဖိနှိပ်ရမှာအသုံးပြုတဲ့ရှင်းပြတွေကိုကန့်သက်လိုက်မိမယ်ဖြစ်ပါတယ်။စစ်ကောင်စီကမြန်မာစီးပွားရေးကိုအကြီးအကျယ်လွှဲမစီမံခြင်းကစစ်ပွဲတွေကိုငွေကြေးထောက်ပံ့ရဲ့ဗဟိုဘဏ်ပေါ်အကြီးအကျယ်မိခိုးမှုဖြစ်စေပါတယ်။အခွင့်အငွေငွေစနစ်ပြိုလဲခြင်းနဲ့စစ်သုံးစိမ်မြင့်မာခြင်းကြောင့်ဖြစ်လာတဲ့ကြီးထွားလာတဲ့ဘဏ္ဍာငွေလုံငွေပြမှုကိုဗဟိုဘဏ်မှချီးယူခြင်းဖြင့်သာငွေကြေးထောက်ပံ့နိုင်တဲ့ယနေ့မှာမြန်မာဘဏ်ငွေလူငွေရဲ့80ရာခိုင်နှုန်းကျော်ကိုထုံနှီးဖြင့်ငွေကြေးပံ့ပိုးနေတယ်။ကမ္ဘာတဝန်းမှာဗဟိုဘဏ်များစုကငွေစက်ကူပုံနှိပ်စက်တွေကိုထိန်းချုပ်ထားတယ်။သို့တော်ဆိုရဆုံးအခြေအနေတွေမှာအပနိုင်ငံတော်ဘဏ္ဍာငွေထောက်ပံ့ရန်ကိစ္စအတွက်ငွေစက်ကူကိုပုံနှိပ်ထုတ်ဝေခြင်းမပြုကြတော့ပေ။စစ်ကောင်စီကငွေကြေးထောက်ပံ့ရန်ဗဟိုဘဏ်လိုအပ်ချက်ကြောင့်အဓိကအားဖြင့်ငွေစက်ကူရိုင်းနှိပ်ထုတ်ရန်စဉ်စားသုံးသပ်မှုတွေဖြစ်စေတယ်။ထိုလေးထိုင်အတိအကျမှုကိုတိုင်းတိုင်းရန်ခတ်တော်လေဗဟိုဘဏ်နဲ့မြန်မာဘဏ်နိုင်ဝင်ကြီးဌာနတို့မှအဆင့်မြင့်အရာရှိကြီးတွေရဲ့တက်တည်ခံချက်တွေရအလွန်ကြီးမားကြောင်းပြသနေပြီးစည်ရင်းပြင်ပငွေစက်ကူပုံနှိပ်ခြင်းကတရားဝင်ထုတ်ဝေထားတဲ့ငွေစက်ကူနဲ့အကျဉ်းအဖြစ်တူညီနေတယ်။စစ်တပ်ကကနဦးလယ်ပတ်တဲ့ဗဟိုဘဏ်ငွေစက်ကူထုတ်လုပ်မှုကိုပုံနှိပ်ပြရေးပျက်စီးခြင်းနဲ့ငွေစက်ကူရိုင်းနှိပ်ရန်အရေးအသွေးရှိစက်ကူရရှိမှုကသာကန့်သတ်နိုင်တယ်။ငွေစက်ကူရိုင်းနှိပ်ထုတ်ဝေတဲ့စက်ကူရောင်းချခြင်းကိုလွန်ခဲ့သောနှစ်နှစ်ကျော်မှာဂျာမန်လုပ်ငန်းတစ်ခုကရပ်ဆိုင်းလိုက်ခြင်းကြောင့်ထို့သို့သောစင်စာသုံးသက်ချက်ကတခါတရံထိရောက်ပြီးစစ်ကောင်စီအတွက်ထူးခြားသောထိခိုက်မှုထိခိုက်လွယ်မှုဖြစ်တဲ့နိုင်ငံတော်ငွေစက်ကိုအကန့်အသတ်မဲ့ချဲ့ထွင်ခြင်းကမြင့်မာသောငွေကြေးဖောင်းပွားမှုကိုသာငွေကြေးမတည်ငြိမ်မှုတွေကိုလည်းဖြစ်စေတဲ့အာဏာသိမ်းစင်ကတန်ဖိုးရဲ့သုံးပုံတစ်ပေါင်းသာတန်တော့သောမြန်မာစက်ငွေကယနေ့မှမြန်မာမှကုန်စီနဲ့ဝန်ဆောင်မှုအများအပြားအတွက်ဖလှယ်ရေးကိရိယာမဟုတ်တော့ဘဲမိခွန်အားထားနိုင်ခြင်းမရှိတဲ့ငွေစင်းယူနစ်တစ်ခုနဲ့ကြောက်ဆောင်သွားသောတန်ဖိုးတုံမီတဲ့ကိရိယာဖြစ်လာပါတယ်စစ်ကောင်စီကိုတိုင်းရင်ငွေကြေးထောက်ပံ့ခြင်းဖြင့်ဗဟိုဘဏ်ကစစ်တပ်ကိုထောက်ပံ့ရမှာမြန်မာဘဏ်နိုင်ကဏ္ဍကိုလည်းလမ်းညွှန်နေ2021ခုနှစ်နောက်ပိုင်းမှာနိုင်ငံမှာပုဂ္ဂလိကဘဏ်တွေကစစ်ကောင်စီရဲ့ငွေကြေးစာချုပ်ချက်10ထရီလီယံကျော်ပိုအာဏာမသိမ်းမီကဘဏ်တွေရဲ့ထုတ်ချင်ငွေ3ပုံတပုံကိုဝယ်ယူရန်ဗဟိုဘဏ်ရဲ့တင်ချက်ဖိအားပေးခံရသည့်ဥစားရေးသူကတွက်ချက်တင်အလားတူကာလအတွင်းနိုင်ငံပိုင်ဘဏ်တွေကနောက်ထပ်ကျပ်3ထရီလီယံပိုဝယ်ယူတဲ့ရခိုင်ကစစ်တပ်တို့ဘဏ်တွေကငွေကြေးထောက်ပံ့ခြင်းသည်ဘဏ်လုပ်ငန်းကဏ္ဍရဲ့တခြားငွေကြေးသူအလုံးတို့စုစုပေါင်းထုတ်ချင်းငွေထက်ကျော်လွန်နေပြီဖြစ်တယ်။ဗဟိုဘဏ်နဲ့၎င်းကြီးကြပ်ကုတ်ခဲ့တဲ့ကုသရဝယ်ဘဏ်တွေကစစ်တပ်ရဲ့ဘဏ္ဍာရေးကဏ္ဍမှာအဓိကအစိတ်ပိုင်းဖြစ်ပါတယ်။စစ်ကောင်စီရဲ့နိုင်ငံခြားငွေလဲလှယ်မှုကြီးကြပ်ရေးကော်မတီနဲ့အတူဗဟိုဘဏ်ကပြည်ပမှလင်းရင်းနေတဲ့ဘုံများကဲ့သို့သောအဆင့်မြင့်လက်နက်တွေဝယ်ယူစစ်ကောင်စီလိုအပ်တဲ့နိုင်ငံခြားငွေရရှိအတွက်စစ်တပ်ရဲ့အဓိကရန်တရားဖြစ်ပါတယ်။ထို့လင်းရင်းများနဲ့ဘုံတွေကတော်လင်းရာရှိပေါ်စစ်ကောင်စီရဲ့အဓိကအာသာချက်ပဲဖြစ်ပါတယ်။တို့တော့မြန်မာမှာနိုင်ငံသားငွေရှာပါတဲ့စစ်ကောင်စီဒီနိုင်ငံသားရန်ငွေကိုဒေါ်လာ 3.5 ဘီလီယံအထိနှိမ့်ချစေပြီး2020ပြည့်နှစ်ကပမာဏရဲ့ထက်ဝက်ကျော်သာရှိတော့ပါတယ်။2021ခုနှစ်မှာစတင်ပြီးစစ်ကောင်စီကမူဝါဒလမ်းကြောင်းများအလုံးကုန်နိုင်ငံသားငွေများနိုင်သမျှများများရယူအရေးပေးတယ်။လက်တွေ့မှာလည်းတခြားစီစဉ်များများမရှိတော့ဘဲနိုင်ငံသားငွေဝယ်ယူခြင်းကစစ်ကောင်စီလက်စီးပွားရေးမူဝါဒချမှတ်ခြင်းအလုံးစုံသာဖြစ်ပါတယ်။ထိုနယ်ပယ်မှာဗဟိုဘဏ်ရဲ့အသိပေးအကြောင်းကြားစာတွေညွှန်ကြားချက်နဲ့တခြားလဲညွှန်ချက်တွေတရားစင်ကျော်ရှိသည့်စာရေးသူကမှတ်သားထားပါတယ်။ထိုကိစ္စအတွက်စစ်ကောင်စီကလှုပ်ဆောင်တဲ့လုပ်ရက်တွေကိုဖော်ပြသောအစီအမံတွေမှာအောက်ပါရောပါဝင်ပါတယ်။စစ်ကောင်စီအလို့ကြောင့်အငင်းပွားပွဲငွေလွှဲနှုန်းနဲ့နိုင်ငံသားငွေစင်တွေကိုစက်ငွေတို့အတင်းကျပ်လဲလဲစေခြင်းစစ်ကောင်စီအလို့ကြောင့်အငင်းပွားပွဲငွေလွှဲနှုန်းနဲ့မြန်မာလုပ်ငန်းတွေရဲ့ပို့ကုန်နဲ့တခြားငွေငွေတွေကိုစက်ငွေတို့အတင်းကျပ်လဲလဲစေခြင်းအလုံးသမားတွေရဲ့လွှဲပို့ငွေတွေကိုစက်ငွေတို့အတင်းကျပ်လဲလှယ်စေခြင်းနဲ့ထုံငွေငွေတွေကိုအခွန်ပုံမကောက်ခံခြင်းစစ်ကောင်စီရဲ့ဦးစားပေးတွေကိုငွေကြေးထောက်ပံ့ရမှာကုန်သွယ်ဘက်ရဲ့အသုံးဝင်မှုအရကျင့်သုံးတဲ့ငွေလန်တော်မျိုးမျိုးဖန်တီးခြင်းစစ်ကောင်စီမဟာမိတ်အဓိကလုပ်ငန်းအနေငယ်မှာပါတခြားနိုင်ငံသားငွေအယောင်းဝယ်လိုင်စင်ကအလုံးကိုဖျက်သိမ်းခြင်းနဲ့တခြားငွေကြေးရောင်းဝယ်သူတွေကိုအလုံးရင်းနဲ့ဖမ်းဆီးခြင်း
မြန်မာမှာလောက်ကိုင်းနေတဲ့နိုင်ငံသားယင်းနှစ်မြောက်နဲ့သူတွေကပြည်ပတို့အမျက်ခွဲဝေခြင်းနဲ့ငွေပေးခြင်းလောက်ရမှာညင်းပွားပွဲကန့်သက်ချက်တွေပြည်ပငွေထုတ်ချီသူတွေကခွင့်ပြုချီငွေတွေအတိုးနဲ့အရင်ပေးချေမှုဆိုင်ငံရဲ့မြန်မာလုပ်ငန်းတွေကိုညွှန်ကြားပြီးနိုင်ငံတော်လမ်းညွှန်နဲ့ကြွေးမီမဆက်တော့အမိန်တို့ပဲဖြစ်ပါတယ်စစ်ကောင်စီကရက်ဆက်စံကြုံမှုတွေကျွလွန်ပြီးရတော့အမေရိကန်ပြည်အောင်စုဦးဆောင်တဲ့နိုင်ငံအများအပြားကမြန်မာစစ်ကောင်စီကောင်းဆောင်နေတဲ့အဖွဲ့အစည်းကိုအရေးယူပိတ်ဆို့မှုတွေချမှတ်တယ်တိုးပြန်တဲ့အနေဖြင့်ဗဟိုဘဏ်ကမြန်မာကုန်သင်းနဲ့နိုင်ငံတကာငွေပေးချေမှုကိုအမေရိကန်ဒေါ်လာမှလမ်းခွဲပြီးတရုတ်ရီမင်ဘန်၎င်းတို့ကြိုင်ထိုင်းဘက်ရုရှားရူဘယ်နဲ့တခြားငွေတွေတို့ပြောင်းရန်ရည်ရွယ်တဲ့စညာချက်အများအပြားထုတ်ပြန်ပါတယ်ထို့သောစစ်ကောင်စီမိတ်ဆွေကငွေမာနဲ့ပေးရန်နဲ့ရုရှားဆိုလျင်ရွှေဖြင့်ပေးရန်သာတောင်းဆိုရာကြောင့်ထို့တို့သောအာထုံမှုတွေကထူးထူးခြားခြားထိရောက်မှုမရှိဘဲဒီမိုကရက်တစ်ကမ္ဘာကိုစစ်ကောင်စီရန်လိုမှုသင်္ကေတသာဖြစ်ပါတယ်ဘဟုဘဏ်ကစစ်ကောင်စီက၎င်းတို့အချို့ကိုစန့်ကျင်တော်လှန်မှုအားခြေရာခံတန်ခံရန်မိုဘိုင်းငွေကြေးနဲ့စားဖန်နိုင်ဤပညာများသုံးရန်အတွက်အဓိကကြောင့်အသုံးချခံဖြစ်လာသည်။စီးပွားရေးတိုးတက်မှုနဲ့ဗန်နာရေးမှာအလုံးအကျုံးဝင်မှုကိုမောင်းနှင်ရန်အတွက်မြန်မာကဲ့သို့သောနိုင်ငံတစ်ခုမှ Facebook ကိုမြို့သို့တုံးနိုင်ကြောင်းပြောင်းတိုင်းဥပမာဖြစ်တစ်ခါကမြင်ခဲ့ကြတော့လေ။ဘဟုဘဏ်ဒီစစ်အချို့ကိုစန့်ကျင်သူတတ်မှတ်ခံရတဲ့ဗန်စင်ပေါင်း 18,000 ခန့်ကိုပိတ်ပြီးပိုင်ဆိုင်မှုတွေကိုသိမ်းယူနိုင်တဲ့နည်းလမ်းတစ်ခုဖြစ်မိုဘိုင်းငွေကြေးကိုပြောင်းလဲပစ်ပါရယ်။ငွေစင်းအလုံးကမပုံတင်ထားတဲ့စင်ကတ်အမျိုးသားမပုံတင်တခြားမပုံတင်နေတဲ့ချိတ်ဆက်ထားရလို့ပြီးမြန်မာရဲ့မိုဘိုင်းငွေကြေးကဏ္ဍကိုစစ်ကောင်စီရဲ့စောင့်ကြည့်ထောင်လန်းတဲ့စနစ်နဲ့ပြည်သူကိုစစ်ဆင်ခြင်းတွင်အဓိကစိတ်ပိုင်းဖြစ်ပါရင်နိုင်ငံရင်သူတွေကိုဖိနှိပ်ရန် Facebook ကိုတဆိုင်မမအသုံးချနေတော့လဲစစ်ကောင်စီက Findex ကိုရာဆွေးမှုတွေအသုံးဖြူခြင်းနဲ့ပတ်သက်ပြီးမြည်တီကိုမှလောက်ဆောင်ခြင်းမရှိဘဲတရားမဝင်စီးပွားရေးနိုင်ငံရဲ့ဗန်နိုင်းစနစ်ကိုဆက်ပြန်အတိတ်ကအထောက်မှုတွေကိုဘဟုဘဏ်ကထိထိရရဆုံးလွန်လိုက်ပါတယ်မတိနားမလဲခြင်းနဲ့လစ်လူရှုခြင်းကထိုကိစ္စမှာတစိုက်တစ်ပိုင်းပါဝင်တော့လဲစိုက်ပါရာဆွေးမှုပုံစံတစ်တည်းမှာကြံရပါဖြစ်ခြင်းအထူးသဖြင့်မြန်မာနိုင်ငံသားမဟုတ်သူတွေကိုပြစ်မှတ်ထားတဲ့ပြောင်းလဲရမယ့်အဓိကချက်ပဲဖြစ်ပါတယ်ဘဟုဘဏ်ကရေယူခြင်းကတာမန်နိုင်ငံသားတွေကိုထိခိုက်စေနိုင်တယ်တို့တချို့ကပြောကောင်းပြောနိုင်တဲ့လက်တွေမှာစစ်ကောင်စီကတာမန်ပြည်သူတွေကိုအန္တရာယ်ပေးရန်ဘဟုဘဏ်ကိုအသုံးချနေပြီးစီးပွားရေးတည်ငြိမ်စေရန်တခုတည်းသောနည်းလမ်းမှာညံ့ဖျင်းပြီးရက်ဆက်စံကြုတ်တဲ့မြန်မာစစ်တပ်ကိုအာဏာမှဖယ်ရှားရေးသားဖြစ်ပါတယ်။အရေးယူပိတ်ဆို့မှုတွေကတသက်သည့်မြန်မာရင်းအပြောင်းလဲဖြစ်စီမည်မဟုတ်တော့လဲမြန်မာတို့လွတ်လပ်မှုပြန်လဲဆောင်ယူပေးနေသူအများအပြားနဲ့ပုံမနီးကပ်တဲ့လက်တွဲမှုပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့TNL နဲ့ SSPP ကောင်းဆောင်နေပန်ဆန်နိုင်တွေ့ဆုံနဖက်ပလီပခဖြစ်ပွားခဲ့တဲ့ပလောင်မျိုးတော်လူမျိုးရေးတမတော် TNL နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော် SSPP SSA ကောင်းဆောင်နေယမနီကဝါပြည်သွေးစည်းညီညွတ်ရေးတမတော် UWSA ဌာနချုပ်ပန်ဆန်မှာတွေ့ဆုံဆွေးနွေးခဲ့ကြောင်းစေတတိမြတ်တောင်ကပြောပါရယ်ထိုတွေ့ဆုံမှုမှာ TNL ဥက္ကဋ္ဌဒုပိုလ်ချုပ်ကြီးဒါအိုက်ဖုန်ဦးဆောင်ပြီး SSPP SSA ဘက်ကဒုဥက္ကဋ္ဌဒုပိုလ်ချုပ်ကြီးဆက်ခွန်ဆိုင်ဦးဆောင်ခဲ့ကြောင်းသိရတယ်လက်တလုံးမှာနှစ်ဖက်စင်းနေမှုသေးစိတ်ချက်လက်တွေနဲ့ရလက်တွေကိုတော့သိရှိရခြင်းမရှိသေးဘူး TNL ကမဟာမိတ်တွေနဲ့အတူရှမ်းပြည်နယ်မြောက်ပိုင်းအရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ချင်းဆိုင်ရာလာရှိုးပောင်းဝင်နောင်ချိုကြောင့်ပဲဒီဘောဆောင်ရမျိုးတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးနောင်ချိုမြို့ကိုအပြီးသက်သိမ်းပိုင်နိုင်ခဲ့ပြီပဲဖြစ်ပါတယ်ထို့သောထိုးစစ်ဆင်ရမှာဇွန်လအတွင်း TNL နဲ့ SSPP SSA နှစ်ဖက်တက်ကြားပြစ်ကတ်မှုဖြစ်ပွားပြီး TNL အရာရှိအချို့ပောင်းဝင်တပ်ဖွဲ့ဝင်တွေထိခိုက်ကြဆုံးမှုရှိခဲ့ပါတယ်ထိုပြဿနာနဲ့ပတ်သက်ပြီး၎င်းတို့နှစ်ဖွဲ့စလုံးအဖွဲ့ဝင်ဖြစ်ပေါင်းဝင်သော UWSA ဦးဆောင်တဲ့ပြည်အောင်စုနိုင်ငံရေးဆွေးနွေးကော်မတီ FPNCC မှဂျောင်းဝင်ဖြစ်ရှင်ပြည်နှစ်ဖက်စလုံးကတောင်းဆိုခဲ့ကြပါတယ်။ထိုတောင်းဆိုမှုပြီးဇူလိုင်လ17ရက်က UWSA တပ်များတန့်ရံမြို့နယ်တွင်သို့ဝင်ရောက်နေရာယူခဲ့ပြီး SSPB SSA တပ်တွေလည်းမိုင်းရံမြို့နယ်ဘက်ကိုအင်အားအလုံးရင်းနဲ့ဝင်ရောက်နေရာယူခဲ့ပါတယ်။မိုင်းရံနယ်တန့်ရံမြို့က TNL နဲ့မဟာမိတ်တွေထိုးစစ်ဆင်ရဲ့လာရှုံမြို့အရှိတောင်ဘက်မှာရှိပြီးထိုမျိုးနှမျိုးကိုစစ်မီကိုဆက်မလာစေတဲ့ဝင်ရောက်နေရာယူခြင်းဖြစ်ကြောင်း UWSA နဲ့ SSPP SSA ဘက်ကပြောဆိုထားပါတယ်ရှင်။နောက်ဆက်အပိတ်ကြရအတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြကြပါစေရှင်။